အားလုံးကိုမင်္ဂလာပါလို့ရှေးဥစွာနှုတ်ခွန်းဆက်လိုပါတယ်ဒီကနေ့သခင်ဖရာရှင်ပြန်ထမြောက်တော်မူရာနေ့မှာနှုတ်ဘတော်ဆင်ခြင်ခွန်အားယူဖို့အချိန်ရသည့်အတွက်အမတန်မှဝမ်းသာပုံယူပါတယ်ဖရာသခင်ကျေးဇူးတော်ကိုချီးမွမ်းလိုပါတယ်ဒီနေ့ဆင်ခြင်ခွန်အားယူမဲ့အကြောင်းပိုက်ကတော့တစ်တိမောတေဩဝါဒစာခန်းကြီး6ပိုင်ငယ်7ကနေ21မှာပါတဲ့အကြောင်းအရာကိုကျွန်တော်ဆင်ခြင်ခွန်အားယူသွားမှာဖြစ်ပါတယ်ဒီကြောင်းပိုက်ဟာဆိုလို့ရှိရင်တိမောတေဩဝါဒစာဆောင်ရဲ့နောက်ဆုံးကြောင်းပိုက်အကြောင်းတရားဖြစ်ပါတယ်ဒီမှာရှင်ပေါလုကတိမောတေကိုနောက်ဆုံးတတိပေးပြီးမှခွန်အားပေးခဲ့တဲ့အကြောင်းတရားတွေကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်တနည်းအားဖြင့်ဘုရားရှင်အမှုတော်ဆောင်သူ့ရဲ့အတ္တတာမှာဘယ်လိုမျိုးအတ္တတာရှိရမလဲเนาะခရိယန်တယောက်ရဲ့အတ္တတာမှာဘုရားနှစ်သက်တဲ့အတ္တတာကဘယ်လိုမျိုးအတ္တတာလဲဆိုတဲ့အရာကိုရှင်ဘောလူကနောက်ဆုံးတတိပေးခွန်အားပေးတဲ့အကြောင်းတရားတွေ့ရမှာဖြစ်ပါတယ်ကျွန်တော်ရှေးဥစွာအပိုင်ငယ်7စနစ်ကိုဖတ်ပါမယ်ဒို့ဖြစ်၍အိုးဘုရားသခင်လူတင်သည်ထိုအပြစ်များကိုကျင်ရှောင်လောဖြောင်းမတ်စွာကျင့်ချင်းဘုရားဝတ်၌မွေ့လျောခြင်းယုံကြည်ခြင်းချစ်ခြင်းတီးခံခြင်းနုညံ့တိမ်မွေ့ခြင်းတို့ကိုမီအောင်လိုက်လောယုံကြည်ခြင်းနဲ့ဆိုင်၍ကောင်းစွာသောတိုက်လံခြင်းကိုပြုလော့ထာဝရအသက်ကိုကံယူလော့ထိုအသက်ကိုရမည်အကြောင်းသင်သည်ခေါ်တော်မူခြင်းကိုခံရ၍တည့်တည့်အများတို့ရှေ့၌ကောင်းမွန်စွာဝန်ခံပြီဒီညမှာရှင်ပေါလုကတိမောသေကိုသူရဲ့ဖြစ်ခြင်းကိုပြောနေတာဖြစ်ပါတယ်เนาะစစချင်းဘယ်လိုပြောတယ်လဲဆိုရင်အိုးဘုရားသခင်ရဲ့လူเนาะဒီနာမဟာဆိုလို့ရှိရင်အင်မတန်မှထူးမြတ်တဲ့နာမဂုံပုတ်ဖြစ်ပါတယ်။တမဟောင်းကျမ်းစာမှာဆိုလို့ရှိရင်ကျွန်တော်မောရှေကဲတို့เนาะအဲလိယကဲတို့ဒါဝိမင်းကြီးကဲတို့เนาะရှမွေလကဲတို့ဘောလူတွေကိုပဲခေါ်ဝေါ်သမုတ်တဲ့နာမဖြစ်ပါတယ်။ဖျားခင်လူเนาะဆိုတော့ဒီမှာရှင်ပေါလုဟာလည်းပဲဒီမောတွေကိုဖျားခင်လူလို့ခေါ်ဝေါ်သမုတ်ခြင်းအားဖြင့်နော်သူကိုပြန်ပြီးမှတတိပေးတာဖြစ်တယ်နော်တနည်းအားဖြင့်စိန်ခေါ်မှုရှိစေတယ်နော်စိန်ခေါ်မှုရှိတဲ့နာမတစ်ခုဖြစ်ပါတယ်ဆိုလိုတာကတာမန်လူနဲ့မတူဘူးတာမန်လူထက်ထူးခြားတဲ့နော်အတ္တမျိုးပိုင်ဆိုင်တဲ့လူလို့သူကိုတတိပေးတာဖြစ်ပါတယ်အဲဒါကြောင့်တိမောသေသင်ဒီဖျားခြင်းလူဆိုတော့ဘုရားခင်လူတယောက်ကဒီအရာမရှိရပါဘူးဆိုတဲ့အရာကိုသူပြောပါတယ်တင်းဒီထိုအပြစ်များကိုကျင်းရှောင်လို့အပြစ်ကျွန်တော်အပေါ်ပိုင်းမှာရင်တပတ်မှာကျွန်တော်လေ့လာခဲ့တဲ့အရာရှိပါတယ်ငွေကိုတတ်မဲ့ခြင်းမကောင်းသောအမှုအရာနော်ဒီအရာတွေကိုရှောင်ပါဆိုတဲ့အရာကိုတွင်တင်ပါတယ်နော်ဆိုတော့တနည်းအားဖြင့်ဒီတတ်မဲ့ခြင်းနော်ငွေကိုတတ်မဲ့ခြင်းဘုရားဝုနိုင်မမွေ့လျော်နိုင်တဲ့အရာမျိုးကိုရှောင်ဖို့ရှင်ဘောလူကခွန်အားပေးတာဖြစ်ပါတယ်ကိုယ့်ရဲ့ဖြစ်ခြင်းကိုတတိယပါနော်ဒါကိုရှောင်ပါနော်ဆိုပြီးမှဒီကနေ့ပြောတာဖြစ်ပါတယ်ဒီကနေ့ကျွန်တော်ကျွန်မအရောက်စီတိုင်းကိုလည်းပဲရှောင်ဖို့နော်တတ်မဲ့ခြင်းတနည်းအားဖြင့်ဖျားဝတ်နိုင်မွေ့လျော်ရမယ့်အရာမျိုးမဟုတ်ပဲနဲ့เนาะဒီကနေ့ entertainment เนาะကျွန်တော်တို့ဒီပျော်ပါခြင်းတွားလာခြင်းဆိုတဲ့အရာမျိုးကိုလည်းပဲကျွန်တော်တို့ရှောင်ရမှာဖြစ်ပါတယ်ဝိညာဉ်ခန္ဓာကိုယ်အတွက်ဘာမှအကျိုးမရှိတဲ့အရာမျိုးကျွန်တော်တို့ရှောင်ဖို့เนาะဒီကနေ့ဒီသမဟောင်းကိုကြည့်မယ်ဆိုလို့ရှိရင်ယောတက်ကရှောင်ခဲ့တဲ့အရာရှိတယ်ယောသကဲ့သို့ကျွန်တော်ကရှောင်ရမှာဖြစ်တယ်။ဒံယေလကဲ့သို့ကျွန်တော်ရှောင်ရမှာဖြစ်တယ်။ပြစ်ထဲကြောက်ရောက်မဲ့အရာမျိုးကိုကျွန်တော်ကရှောင်ရမှာဖြစ်တယ်။ပြီးတော့ဘာရှိဖို့နော်ဒီမှာကျွန်တော်အမိန့်ပေးထားတာဖြစ်တယ်။မီအောင်လိုက်လို့လှုပ်ဆောင်ပါလို့ပြောနေတာဖြစ်တယ်။ရှောင်ပြီးမှရှောင်ရုံပဲမဟုတ်ဘူးတခုခုလှုပ်ပါ။ဘာလို့လှုပ်ခိုင်းတာလဲ။ဖြောင်းမတ်စွာကြင့်ခြင်းကျွန်တော်အင်္ဂလိပ်မှာတော့ integrity ဒါကလူတယောက်ရဲ့ဖြစ်ချင်းကိုပြောတာဖြစ်တယ်เนาะဖြောင်းမတ်စွာကျင့်ချင်း
မမှန်ကန်ကန်အသက်ရှင်ခြင်းတနည်းအားဖြင့် character သူရဲ့ဖြစ်ချင်းကိုပြောတာဖြစ်တယ်เนาะဖြောင်းဖြောင်းမတည်ကြည်ရတဲ့ဘောကိုရှိခိုင်းပါတယ်ဖျားဝုနိုင်မွေလျော်ခြင်းเนาะဖျားဝုမှာမွေလျော်ခြင်းဆိုတာကတော့လှုပ်ဆောင်ခြင်းဖြစ်တယ်ဖျားအထဲမှာဖျားအတွက်လှုပ်ဆောင်ခြင်းเนาะเดี๋ยวๆก็ค้านโหลบ่ฮู้กูอแท้ก็เนี่ยอโลโลลาพี่มาพญาอั่วงาอัตถ์ရှင်บาเมสุดะอย่าพญาอั่วงาลุบบาเมสุดะอย่ากูเยลุบส่งชิ้นဖြစ်တယ်คุณน่ะဖြောင်းမိုက်ဖြောင်းမိုက်ဆိုတာจิ้นชิ้นဆိုတာก็တော့กูเยผิดชิ้นအဲ့လိုผิดชิ้นရှိတဲ့လူကြောက်มาဆိုရှင်พญาอั่วอโลโลมุ่ยหล่อတဲ့อัตตะลุบส่งได้อัตตะရှိပါတယ်เนาะတစ်ဆက်แท้มาบาဆက်ဆက်မှုရှိလဲယုံကြည်ชิ้นพญาဘောมากูซาชิ้นယုံကြည်ခြင်းဆိုတာကဒီညမှာကယ်တင်ခြင်းရဖို့ယုံတာမဟုတ်ဘူးကယ်တင်ခြင်းရပြီးတဲ့လူကဘုရားအပေါ်မှာလုံးဝကိုးစားခြင်းမိခိုခြင်းအားကိုးခြင်းရှိသွားတယ်ဒီရာကိုအမြဲတမ်းလှုပ်ဆောင်ပါအမြဲတမ်းပြတ်တာပါဆိုတဲ့အရာဖြစ်ပါတယ်နောက်တစ်ချက်ချစ်ခြင်းနော်ဘုရားသခင်ရဲ့မေတ္တာအာဂါဘေမေတ္တာကိုခံရတဲ့အခါမှာအဲ့ဒီလူကြောက်တဲ့တတမှာအာကာဘေကဲ့သို့တော့မေတ္တာအားဖြင့်လူတွေကိုအစေခံတယ်လူတွေကိုမျှဝေတယ်မေတ္တာပြတယ်မေတ္တာကိုကျွန်တော်တတမှာရှိဖို့မီအောင်လိုက်ခိုင်းတာဖြစ်တယ်နောက်တစ်ချက်တီးခံခြင်းတီးခံခြင်းဆိုတာကကိုယ့်ရဲ့အတ္တမှာဖြစ်တယ်သူများနဲ့မဆိုင်ဘူးနော်ကိုယ့်ရဲ့အတ္တမှာတကယ်ဒုက္ခပြဒနာတွေကိုရင်ဆိုင်ရတဲ့အခါမှာလုံးဝနေမစီတော့ကွာဆိုတဲ့ဟာမျိုးမဟုတ်ဘူးတမာချန်းဆန်ကကျွန်တော်တို့ဘယ်လိုတင်တယ်လဲအဲ့ဒီအတိုင်းဇွဲရှိရှိနဲ့ဇွဲလုံးလောက်ဝရိယအပြည့်နဲ့တိခံခြင်းနဲ့ဒုက္ခကြမ်းမှာဖြတ်တန်းခြင်းကိုပြောတာဖြစ်တယ်ဟုတ်သခင်ယေရှုခရစ်တော်ကသူ့ရဲ့ပန်းတိုင်ကသူ့ရဲ့အသေးခံဖို့ဖြစ်တဲ့အခါမှာသူလုံးဝပြန်ပြောတာမရှိဘူးဘလောက်နာခြင်းဘလောက်တွေးထွေးခံရဘလောက်ရိုက်ပုတ်နင်းဆက်ခြင်းခံရပေမဲ့သူကခံပြီးမှသွားတာဖြစ်တယ်ကျွန်တော်ကျွန်မအရောက်စီတိုင်းတီးခံခြင်းဆိုတာကဒီဒုက္ခကြားမှာเนาะဒုက္ခကြားမှာသွားလာပြီးမှသခင်ဘုရားရဲ့အလိုတော်ကိုဝန်ခံပြီးမှသွားလာခြင်းကိုပြောနေတာဖြစ်ပါတယ်နောက်တစ်ချက်နူးညံ့တိမ်မွေ့ခြင်းเนาะနူးညံ့တိမ်မွေ့ခြင်းဆိုတာကတော့ဒါကတော့သူတစ်ပါးအပေါ်မှာဒါကတော့သူတစ်ပါးအပေါ်မှာဆက်ဆံတဲ့အရာကိုပြောတာဖြစ်ပါတယ်နော်ဒါနုညတိမ်မွေ့ခြင်းဆိုတာကလုံးဝအာနေခြင်းလုံးဝသူမလုံနိုင်ခြင်းကိုပြောတာမဟုတ်ဘူးတကယ်လုံနိုင်ပေမဲ့အစမ်းစရှိပေမဲ့သူကသူ့ရဲ့အရာလုံးကိုသူကထိမ့်ချုပ်ပြီးမှသွားလာတော့တယ်နော်ထိမ့်ချုပ်ပြီးမှစိတ်ဆိုးတတ်တယ်ဒါမဲ့သူစိတ်မဆိုးတော့ဘူးဆိုတဲ့အရာကိုပြောတာဖြစ်တယ်နုညတိမ်မွေ့ခြင်းနော်မရှိတာမဟုတ်ဘူးရှိတော်ညာလည်းပဲသူကစိတ်ဆိုးခြင်းအော်ခစ်ခြင်းเนาะမရှိတော့ဘူးမမှန်တာမရှိတော့เนาะမပြတော့ဘူးဆိုတဲ့အရာကိုကျွန်တော်ကျွန်မအရောက်စီတိုင်းရဲ့အတ္တတာမှာဒါမီအောင်လိုက်ခိုင်းတာဖြစ်တယ်မီအောင်လိုက်ရှိစေခြင်းနဲ့เนาะလှုပ်ဆောင်ဖို့လိုနေတယ်ဆိုတဲ့အရာကိုရှင်ဘောလုံးကဒီမော်ဒယ်ကိုပြောတာဖြစ်ပါတယ်ဒီကနေ့ကျွန်တော်ကျွန်မအရောက်စီတိုင်းကိုလည်းပဲဒီအရာရှိစေလိုတာဖြစ်ပါလေ။ဟောပြန်ပြောပြောင်းမယ်။ကျွန်တော်တို့ဒီဖြောင်းမတ်ခြင်းအကျင့်ရှိတဲ့လူဟာเนาะယေရှုခရစ်တော်အားဖြင့်ရွေးနှုတ်ကယ်တင်ခြင်းခံရတဲ့လူတယောက်ရဲ့ဖြစ်ခြင်းဟာเนาะဖြောင်းမတ်ခြင်းရှိပါလေ။ဖြောင်းမတ်ခြင်းရှိတဲ့လူဟာဆိုလို့ရှိရင်ဘုရားဝတ်၌မွေးလျော်တယ်၊ယုံကြည်ခြင်းရှိတယ်၊ချစ်ခြင်းရှိပါလေ။เนาะဒါအလိုလိုရှိတယ်။ကိုယ့်ရဲ့အတ္တမှာတည်ခံခြင်းဆိုတဲ့အရာနဲ့တက်ရှင်တာဖြစ်တယ်။ဒီတော့ဘောမှာလုံးဝနုညတိမ်မွေ့ခြင်းအာပြတတ်ပြီးမှအသက်ရှင်ဖို့ဘုရားသခင်ကကျွန်တော်တို့ကိုအလိုရှိတယ်ဆိုတဲ့အကြောင်းဒီအပိုင်ငယ်7အပြည့်ကျွန်တော်ဆင်ခြင်ခွန်အားယူဖို့ဖြစ်ပါတယ်အပိုင်ငယ်7နှစ်မှာဘလို့ဆိုထားတယ်လဲဆိုလို့ရှင်ယုံကြည်ခြင်းနဲ့ဆိုင်၍ကောင်းစွာသောတိုက်လန့်ခြင်းကိုပြုတော်အမိန်ဖြစ်တယ်တိုက်လန့်ခြင်းကိုပြုပါတနည်းဖြင့်ကာကွယ်ပါထိမ့်သိမ်းပါသောရအတက်ကိုကံယူတော်သူအတက်ကိုရမည်အကြောင်းသင်သည်ခေါ်တော်မူခြင်းကိုခံရ၍တသက်အများတို့ရှေ့၌ကောင်းမွန်စွာဝန်ခံမည်လူတွေရှေ့များရှေ့မှာသင်ဟာဝန်ခံခဲ့သလို
Alo, lui și ma lingero, sakero, piata, puian, tingo piatin, codalo, tingo taura de petadru, tingha, ediago, sepima lo samba, sepima lo sambu lo ate. Yogi chine san do, tai lan jingo lo ba. Niti modi kanji le apanye kunima leve shimpoluga ba biode le solution. Kaunswa do tai lan jingo nga pubi, pia do lango song down, pibi yongji chin te yago sao shao bi. Kaunswa do tai lan shimpoluga tui atata nao song pai mada, pia do lan songo nga pibi. Te di tao nga tisa sao bibi, lo tu wong kan na pipare. Jono jama yao si dango dikne. Yongji chen ma tai lan pi ma atte shen po ka kwe po ka a so ti toa po yan tue phaya tkin lu chen ba le so le a ho dikne a pe chen ba le shen po lu ka tui atte ta ma shi khe de lo ti mo de atte ta ma shi se po pai tu ne la phit ba le ba phi lo le a chang tia ko chan lo a pai ne 73 ma chan lo tui ya ba le 73 14 55 ko phat ba me ba phi lo da ko yongji chen Apit Thailan kind of lay, so look she in. Maro the king, ye should critten sharp or tun do moody down. Then the anyjenic ginseng, you a bit then quit machine bell. But yet, door do go south shall me a jump. A lonesome do go attention zero moodo, payatkin shame my legon boat. A boat deep be like meantime, gondo won't can jump at night that they can do moodo. Ye should crit shame my legon, nadi, then do go pinyat tie. Yeshu Christ Shema ngaru tane matta ya ya ma phit de a ra chao yongji chin ne sat sai bi ma kaun do tai lan chin ko pyu ba so bi ma a mai pe tha la phit ba de chuno jama yongji tu yao si dai ha tane takhin phaya Shema matta ya ya ma phit de takhin phaya Shema matta ya de a kha ma tin di a nyet che kin sin de Tengah api masih bu, yang ngah kain dia ya alun lokai deh sudah ya bu kempaya, no, tadi jangan sekarang api pion mesin. Tadu tista si dong ni dah kau sudah ya kempaya ka pion fusi mah pion bale. Eh ya bu jenuh kain uzi cende tuja di ni ama di mode bu api dah pion bale. Kau sudah tu tayang jenguk pion bu, yang di cende kain kain mama ni ada sempu lu apa le? Mà nông thì chắc là cao độ vùng khăn chính của sư phụ nhà trẻ lưu số thà là lấy số tiền bảy ngàn sáu lẻ mà à lâu dòng đồ của à tết sinh dễ đồ mù đồ à lâu dòng đồ à tết sinh trên số đấy à nhà khuyên cố phải nhà kinh ngạc phải bị bả đấy hay là cháu thì cha về nhà của má cho nó cháu dùng xiêm lụa bên này phải nhà thì kinh ngạc ngã lụa cố à tết sinh khuyên bị đấy Adi atas singkut pelak payah si mangaruk mata yaya mampir deh. Sule yang kujon lah sinjim bima. Cao yang cuma si benek yongji cing api Thailand cing yongji cing api hobiot sedekan cing. Ewon geli dia ku wenga cing si putih ne yongji juli ku. Taitun dah cipare. Di model ku taitun kerap cipare. Sule yang kujon sinjim lu ya pare. Jono sepat jila kama. Payatkin yet the board of our work or general Dria market body. Eddie Payatkin the board of our work or general these buying a sanga, such a ma, general Dria market, eh, general Papa man. Marana Nick Gilo do do the body pitomu ta do. A bedum ya ching, machinka nine do, a lintin nine nido mu ta do. A bedum ya, mamien buya, mamien nine ya pitomu ta do. Mengla si do, the body do, simpit do, muta do, payah degaru ye, begin, begin degaru ye, begin, the king degaru ye, the king di, gala aceh yau do, akah, the king Yesus Kristus, tensha botun do, mucing bo biaro mulemi, tu payah the king di taura, go ateye asanta di, si do muzed di, amen, payah the king ye, pichin, no. Dinya ma po biya thare phaya khin ya blu myo do phaya le no lut lat do
မရဏနှစ်ကင်းတော်ဘုရားဖြစ်ပါလေလွတ်လပ်တော်တပါးသည်ဖြစ်တော်မူတော်ဘုရားဖြစ်ပါလေထာဝရဘုရားဖြစ်တယ်အစအဆုံးချီနောင်ချင်းအချိန်ချီနောင်ချင်းမရှိဘူးအစအဆုံးထာဝရအစအဆုံးမရှိတော်ဘုရားအနန္တမြန်မာလိုဆိုရှင်အနန္တတကုရှင်အနန္တမြတ်တာပြဝအဆုံးလင်းတော်မူတော်ဘုရားဖြစ်ပါလေနော်မင်္ဂလာရှိတော်တပါးကြီးတော်အရှင်ဖြစ်တော်မူတယ်။ဘယင်းတကာတို့ရဲ့ဘယင်းသခင်တကာတို့ရဲ့သခင်ဖြစ်ပါတယ်။နော်။ဆိုတော့ဒီဖရာတဘောကိုတိတိတတ်တတ်တနည်းအားဖြင့်ရှင်ပေါလုကတိမောတွေကိုတိစေပြီးမှဒီနေ့ခွန်အားပေးတာဖြစ်တယ်။မကြောက်နဲ့။တင်းနဲ့ဒီကနေ့အတူပါရှိတဲ့ဖရာကဒီလိုမျိုးဖရာဖြစ်ပါလေ။နော်။ဒီမိုဒီရှိနေတဲ့နေရာကတော့ FF မြို့ဖြစ်ပါတယ် FF မြို့မှာဒီမိုဒီကအမှုတော်ဆောင်နေတယ် FF မြို့ဆိုတာကတော့ဒီကနေ့အာနားလေဖို့ပြောမယ်ဆိုလို့ရှင်ယုတ်တုစိတုကိုးကွယ်တဲ့เนาะတကယ်မာရင်တဲ့ဝုပြုကိုးကွယ်မှုများနဲ့ပြည့်နေတဲ့မြို့တော်ကြီးဖြစ်တယ်အဲ့ဒီနေရာမှာဒီမိုဒီကအမှုတော်ဆောင်တဲ့အခါမှာရှင်ပေါလုကသူ့ကိုပြောတယ်ဘာမှကြောက်ရွံ့ခြင်းမရှိနဲ့မကြောက်နဲ့တင်းနဲ့အတူရှိတဲ့ဖယားဟာတကယ်ပဲတကူကြည့်တဲ့ဘုရားဖြစ်တယ်။ဘယင်တကာတို့ရဲ့ဘယင်သခင်တကာတို့ရဲ့သခင်ဖြစ်ပါတယ်။နော်အဲ့ဒီခေတ်ကရောမအင်ပါယာကအုပ်စိုးခဲ့တာဖြစ်တယ်။ရောမအင်ပါယာမှာနေထိုင်တဲ့လူတွေကိုဝန်ခံခိုင်းတာကရောမဘယင်ကစီစာနော်ကဲတာဘယင်တာလင်သခင်ဖြစ်တယ်ဆိုပြီးမှဝန်ခံခိုင်းတာဖြစ်တယ်။ဒါပေမဲ့ဒီနေရာမှာရှင်ပေါလုကတိမောတေကိုပြောနေတာကတော့စီစာနော်ကဲတာဘယင်ထက်မြင့်မြတ်တဲ့ဘုရင်ဟာသခင်တကာတို့ရဲ့သခင်ဟာယေရှုခရစ်တော်ဖရာဖြစ်တယ်ယေရှုခရစ်တော်ဖရာကိုယုံကြည်ကိုးကွယ်တဲ့သူယေရှုခရစ်တော်ဖရာဟာသင်နဲ့အတူရှိတဲ့အတွက်ကြောင့်ဘာမှကြောက်ရွံ့မလိုဘူးကောင်းစွာသောတိုက်လံခြင်းကိုပြုပါဒီကနေ့ခွန်အားပေးခဲ့တာဖြစ်ပါတယ်ဒီကနေ့ကျွန်တော်ကျွန်မအရောက်စီတိုင်းကိုလည်းပဲဒီစကားဒီကနေ့နှုတ်ကပတ်တော်ကပြောနေတာဖြစ်ပါတယ်ဘယ်နေရာပဲရောက်ရောက်ဘယ်လိုမျိုးအခြေအနေပဲကျွန်တော်ကြုံတွေ့နေရအရာခတ်တဲ့ကိုပိုင်တာအုပ်ဆိုးတော်မူတဲ့ဘုရားရှင်ကငါတို့နဲ့အတူရှိရင်ဘာမှတုံ့လို့ဆရာမလို့ဘူးကြောက်ရွံ့ဆရာမလို့ဘူးနော်ယုံကြည်ခြင်းကိုကျွန်တော်တို့ကောင်းစွာတိုက်လံဖို့ရတဲ့လိုအပ်ပါတယ်ဆိုတဲ့အရာကိုခွန်အားပေးလိုပါတယ်ဒုတိယချက်နဲ့တတိယချက်နဲ့ကျွန်တော်တို့အပိုင်းငယ်16 18 19ကိုဖတ်ပါမယ်ဒီညမှာဘာအကြောင်းကိုတွေ့ရတယ်လဲဆိုလို့ရှိရင်ကောင်းသောဘန္တာကိုစီးပူးကြပါဆိုတဲ့အရာကိုကျွန်တော်တို့တွင်တင်ပါတယ်။ဤဘဝ၌ငွေရတတ်သောတို့ဒီမာမာနစိတ်နဲ့ကင်းလွတ်၍မမြဲသောစည်းစိမ်ကိုမကိုးစားပဲငါတို့ခံစားဖို့ရာအလုံးစုံတို့ကိုကြွယ်ဝစွာပေးသနာတော်မူသောအသက်ရှင်တော်မူသောဖခင်ထင်ကိုကိုးစားရမည်အကြောင်းနည်းသူတပါးအားကျေးဇူးပြုခြင်းကောင်းသောအချက်၌ကြွယ်ဝပြည့်စုံခြင်းစွန့်ကြဲခြင်းသောစေတနာစိတ်ရှိ၍စီခြင်းအချင်းချင်းဆက်ဆံခြင်းမန်သောအသက်ကိုဝင်စားလိုတော့ငါနောင်ဘဝ၌ကောင်းသောဘန္တာကိုမိမိတို့အဖို့စီးပူးခြင်းတို့ကိုပြုရမည်ကြောင်းပညတ်ထားလောကောင်းသောဘန္တာကိုစီးပူးဖို့ရအတွက်ပညတ်အမိန်ပေးပါတိမောသေအားဖြင့်ယုံကြည်သူတွေကတောင်းဝန်ပေးတဲ့အရာဖြစ်ပါလေဒီနေ့ကျွန်တော်တို့အရောက်စီတိုင်းလည်းလည်းဂျုံဝင်ပါလေငွေရတတ်တော်သူတဲ့เนาะဥစ္စာကျွယ်ဝတဲ့လူကကောင်းသောဘန္တာကိုအထက်ကောင်းကင်ဘန္တာကိုစီးပို့ဖို့ခွန်အားပေးပါတိုက်တွန်းပါဆိုပြီးမှပြောထားသလိုပထမတစ်ချက်ဒီမှာကျွန်တော်ပါတွေ့ရတယ်လေငွေရတတ်တော်သူဒီမာမာနစိတ်နဲ့ကင်းလို့ရငွေရှိတဲ့လူတွေကဘာရှိတတ်တယ်လဲတဘောတဘာဝကမာမာနရှိတတ်တယ်ဝါကြွားခြင်းထောင်လွားခြင်းရှိတတ်ပါလေအဲ့ဒီလူတွေကနော်ဥစ္စာစည်းစိမ်ချမ်းသာကြွယ်ဝတဲ့လူရှိတဲ့လူတွေကဘာရှိဖို့လိုတယ်လဲအားပေးပါပထမတစ်ချက်ကနေချချင်းရှိဖို့လိုအပ်ပါလေနော်နေချချင်းမာမာနစိတ်နဲ့ကင်းလွတ်စေ၍နော်မမြဲသောစည်းစိမ်ကိုမကိုးစားပဲအဲ့ဒီဘန္တာစည်းစိမ်ကိုမကိုးစားပဲဖယားသခင်ကိုကိုးစားခိုင်းတာဖြစ်တယ်ဖယားသခင်ကငါပိုင်တဲ့ဗန္တာအားလုံးငါရဲ့ကြွယ်ဝခြင်းဥစ္စာအားလုံးကပိုင်ရှင်ကဘုရားဖြစ်ပါလေ။
ဖယားခင်ကမကိုကောင်းသောပန္တာဆိုးကဲ့သို့အသက်ရှင်ခိုင်းတဲ့ထိန်ချောင်းခိုင်းတဲ့အသုံးပြုခိုင်းတဲ့ဆိုတဲ့ခံယူချက်နဲ့ရှိစေလိုတာဖြစ်တယ်။နောက်တနည်းအားဖြင့်ငါပိုင်ရှင်မဟုတ်ပါဘူးဆိုတဲ့အရာကိုနေ့အတိုင်းကျွန်တော်ဝန်ခံတယ်ဆိုလို့ရှိရင်နေချမှုရှိမှာဖြစ်တယ်။နောက်ဘာဖြစ်လဲ box ကဖယားဖြစ်နေတာ။နော်ကိုပိုင်တာမဟုတ်ဖယားကခဏလေးအသုံးပြုခွင့်ပေးထားတဲ့အတွက်ကြောင့်ငါအသုံးပြုနိုင်တယ်ဆိုတဲ့အရာကိုသူဝန်ခံတဲ့အတ္တတာမျိုးကိုဖယားခင်ကလူချင်တာဖြစ်ပါလေ။เนาะဆက်တဲ့မှာပါတွေ့ရတယ်ဆိုလို့ရှိရင်ငါတို့ခံစားဖို့ရအလုံးစုံတို့ကိုကြွယ်ဝစွာပေးသနာတော်မူသောအသက်ရှင်တော်မူသောဘုရားရှင်ကိုးစားရမည်အကြောင်းเนาะဒီအရာအလုံးပေးသနာတဲ့ဘုရားရှိပါတယ်အဲ့ဒီပေးသနာတဲ့ဘုရားသခင်ကိုငါတို့ကကိုးစားရပါမယ်ဘုရားကိုအားကိုးခြင်းအော်ဖယားခင်တင်ငါ့ကိုအသုံးပြုခိုင်းလို့ငါအသုံးပြုနိုင်တာငါရှိနေတာဒီရငါပိုင်ဆိုင်ခွင့်ရနေတာဒီရငါစားတောက်နိုင်တယ်သွာလာနိုင်တယ်နေနိုင်တယ်ဒါဖယားခင်ပေးတယ်ဖယားခင်မပေးဘူးဆိုရင်ငါမရပါဘူးဆိုတဲ့အရာကိုဒီကနေ့ဥုံခံခိုင်းတာဖြစ်တယ်ဟုတ်နောက်တတိယအချက်ကပါတွေ့ရတယ်လေသူတပါးအားဂျေဇူးပြုခြင်းကောင်းသောအကျင့်၌ကြွယ်ဝပြည့်စုံခြင်းစွန့်ကြဲသောစေတနာစိတ်ရှိခြင်းအချင်းချင်းဆက်ချံဆက်ဆံခြင်းနော်စွန့်ကြဲပေးကမ်းဖို့နော်ပေးကမ်းဖို့ပေးကမ်းဖို့လို့ပြောတဲ့အခါမှာရရရရပေးကမ်းဖို့ဖြစ်ပါတယ်။ဩငါဒီညမှာလူတန်းလိုက်တယ်ဟဲ့ငါပေးကမ်းလိုက်တယ်ဟဲ့နော်ဝါကျော်စွာအကျညာဆရာလည်းမလိုပါဘူးဓမ္မကျမ်းစာတော့ဘေးဘက်တခြားဘေးဘက်လည်းနဲ့ဘေးတယ်ဆိုလို့ရှင်တခြားလည်းနဲ့မတီးစင်နဲ့နော်ဒီကနေ့တော်တော်များများဒီကနေ့အတင်းတော်မှာယုံကြည်သူတွေတော်တော်များများကကိုလူတန်းတဲ့အရာကိုဒီကနေ့နာမည်နာမဖော်ထုတ်ချင်ကြတဲ့အရာတွေလည်းအများကြီးပေါ်လာပါပြီဒါကျွန်တော်ဓမ္မကျမ်းစာကအားမပေးပါဘူးနော်ဓမ္မကျမ်းစာကကျွန်တော်တို့ကိုလူတန်းခိုင်းတယ်ရေရရစေတနာစိတ်နဲ့လူတန်းခိုင်းတာဖြစ်တယ်လူတန်းတဲ့အရာလည်းပဲဘုရားသိပါတယ်နော်ဘုရားသိပါတယ်ဘုရားသိခြင်းကိုကျွန်တော်တို့ကရောင်ရည်သောစိတ်နဲ့ခံယူရမှာဖြစ်ပါတယ်ဟောဒီနေရာမှာနောက်တစ်ခုကျွန်တော်တို့တွေ့ရတာဖြစ်မန်သောအတက်ကိုဝင်စားလို့တော့ငါနောင်ဘဝ၌ကောင်းသောဘန္တာကိုမိမိတို့အဖို့စီးဖို့ခြင်းတို့ကိုပြုရမည်အကြောင်းပြညတ်ထားလောနော်ဒီလိုလှုပ်ဆောင်တဲ့အရာကနံဘဝကောင်းကင်ဘန္တာရဖို့ဖြစ်ပါတယ်ဟောဒီကနေ့ကျွန်တော်တို့ပေးကားဆွန့်ကြဲတဲ့အရာတွေဟာဆိုလို့ရှိရင်ဒီဘဝမှာပေးကားပြီးတော့ကုန်သွားတယ်ဘာမှအရာမရောက်ပဲနဲ့ဖြစ်သွားတဲ့ဟာမျိုးမဟုတ်ပဲနဲ့ဘုရားသခင်တည်တယ်ဘုရားသခင်တည်တဲ့အတွက်ကြောင့်နောင်တစ်ချိန်မှာတင့်ကိုတင်ကောင်းတဲ့အရာလုပ်ခဲ့တဲ့ကြောင့်ဘုရားသခင်ကဆုလပေးမယ်ကောင်းကြီးမင်္ဂလာပေးမှာဖြစ်တယ်အဲ့ဒါကြောင့်ရှင်မတဲခရစ်ဝင်ခန်းကြီး6မှာကောင်းကင်ပန္တာကိုစီးဖို့ပါတန်ကြီးပိုးရမဖြစ်စီးတဲ့ဘုရားကျင်ပန္တာကိုစီးဖို့ပါဆိုတဲ့အရာကိုကျွန်တော်တို့ပညာထားတာဖြစ်ပါတယ်အဲ့တော့ဒီအရာကိုကျွန်တော်တို့အတိပြီးမှပျော်ရွှင်ခြင်းဝမ်းမြောက်ခြင်းကျွန်တော်တို့ရှိဖို့ကောင်းသောပန္တာကိုစီးဖို့ခွင့်ကျွန်တော်တို့ဘုရားကပေးတဲ့အရာကိုကျွန်တော်တို့ကနားလည်ဆင်ခြင်ပြီးမှတကယ်လက်တွေ့လှုပ်ဆောင်ဖို့ရတဲ့ဘုရားခင်ကကျွန်တော်တို့ကိုလိုချင်တာဖြစ်ပါလေဒီကနေ့ပိုင်ငယ်20 21ကိုနောက်ဆုံးဖတ်ပါမယ်ဒီညမှာကျွန်တော်တို့ကိုစောင့်ရှောက်ဖို့ရန်အတွက်ခွန်အားပေးထားတဲ့အရာရှိပါတယ်အိုးတိမောသေးသင်၌အထာသောအရာကိုစောင့်ရှောက်လောတတိမေဖြစ်သောအချီးနှီးစကားပြောခြင်းကို၎င်းတိတ်ပံအတ္တဟူ၍အလွဲခေါ်သောတိတ်ပံအတ္တစီးသားနောက်ဆက်ခြင်းကို၎င်းရှောင်လောထိုတိတ်ပံအတ္တကိုလူအချို့တို့သည်ဝန်ခံပြုစုသောအာဖြင့်ယုံကြည်ခြင်းတရားလမ်းမှလွဲကြပြီတင်၌ကျေးဇူးတော်ရှိစေတည်းအာမင်ဒီမှာတိမောသေးကိုနာမည်ခေါ်ပြီးမှအိုးဘုရားရှင်ရဲ့လူတိမောသေးနော်တင်၌အထားတဲ့အရာကိုစောင့်ရှောက်ပါဒီကနေ့ဒီညမှာအားပေးခြင်းတာကနားလေစေခြင်းတာကဒီနေ့ယုံကြည်သူတိုင်းကိုဘုရားခင်ကဝိညာဉ်စုကျေးဇူးတွေပေးထားပါလေဒီမောတွေကိုလည်းပဲဒီညမှာရှင်ပေါလုကသင်ကိုဘုရားအပ်ထားတဲ့အရာတွေကိုစောင့်ရှောက်ပါထိမ့်သိမ့်ပါเนาะပ
ตู้ปั้วอ๋องลุบไปเลยตะบอဖြစ်ပါတယ်ဒီကနေ့ဘုရားပေးထားတဲ့ကောင်းကြီးမင်္ဂလာတွေကိုကျွန်တော်တို့ကအတကယ်ပဲစောက်ရှောက်ဖို့တောင်းဝန်ရှိပါတယ်အဲ့လိုစောက်ရှောက်တဲ့အခါမှာเนาะစောက်ရှောက်တယ်ထိမ့်သိမ့်တယ်ဆိုတဲ့အရာကဘယ်လိုအတိတ်ပဲရှိတယ်လဲဆိုရှင်ကိုယ်အတွက်ပဲစောက်ရှောက်တယ်ထိမ့်သိမ့်တယ်ဆိုပြီးမှအတိတ်ပဲမတက်ရောက်ပါဘူးเนาะကျွန်တော်တို့ဥမာထိမ့်သိမ့်စောက်ရှောက်တယ်ဆိုတဲ့အရာကနောင်မျိုးဆက်တွေကိုယ့်ရဲ့သားသမီးတွေကိုယ့်ရဲ့မြေမြင့်တွေအတွက်ကျွန်တော်တို့ကထိမ့်သိမ့်စောက်ရှောက်တာဖြစ်ပါတယ်ဝေကာတာဖြစ်ပါတယ်လာမယ့်အနာဂတ်အတွက်လုံဆောင်ခြင်းတမျိုးဖြစ်ပါတယ်ဆိုတဲ့အရာကိုကျွန်တော်တို့နားလည်ဖို့ဖြစ်ပါတယ်ဒီညမှာအတ္ထသောအရာလို့ပြောတာเนาะကျွန်တော်တို့ဒါကတော့ဘန်တွေမှာတနည်းအားဖြင့် deposit ထားတဲ့ပုံစံဖြစ်ပါတယ် deposit ဆိုတာကတိုးပွားဖို့ရန်အတွက်ဖြစ်ပါတယ်เนาะဘန်တွေမှာအတ္တန်ထားတဲ့အရာဆိုတော့ကျွန်တော်တို့ဒီကနေ့ဘုရားကကျွန်တော်တို့ကိုပေးထားတဲ့စုကျေးဇူးတွေဟာတိုးပွားဖို့ရန်အတွက်အနာဂတ်မှာအနာဂတ်လူတွေကောင်းချိုးရဖို့ရန်အတွက်ရွယ်ချက်ရှိပါတယ်ဆိုတဲ့အရာကိုရှင်ပေါလုကတိမောသေကိုအတိလင်းပြောနေတာဖြစ်ပါတယ်ဒီကနေ့ကျွန်တော်တို့အရောက်စီတိုင်းလည်းပဲဒီအရာကိုဆန့်စစ်ဖို့ဖြစ်ပါတယ်အဲ့လိုတိုးပွားဖို့ရန်အတွက်လိုအပ်တဲ့အချက်နှစ်ချက်ကိုဒီမှာရှင်ပေါလုကဘယ်လိုပြောတယ်လဲဆိုရင်တရားမဲ့ဖြစ်သောအချင်းဤစကားပြောဆိုခြင်းကို၎င်းအောင်ဆောင်ရမယ်เนาะတရားမဲ့ပြောဆိုခြင်းဆိုတာကအတိတ်ပဲမရှိဘူးပါမအရာမရောက်တဲ့အရာเนาะဘုရားနဲ့မဆိုင်တဲ့စကားတွေကိုကျွန်တော်တို့မပြောပါနဲ့เนาะတရားမဲ့ဖြစ်တော့အချင်းချင်းစကားတရားမဲ့စကားကိုမပြောနဲ့ဘုရားနဲ့မဆိုင်တဲ့စကားတွေကိုမပြောနဲ့ဆိုတော့နောက်တစ်ဖက်ကျွန်တော်တို့စဉ်းစားစရာရှိတာဘုရားနဲ့ဆိုင်တဲ့ဘုရားအကြောင်းပဲများများပြောပါဒီပဲရှိတယ်เนาะဘုရားနဲ့ဆက်ဆိုင်တဲ့ဘုရားရဲ့အေဝံဂေလိတည်င်းစကားဘုရားရဲ့ကောင်းမြတ်ခြင်းကိုပဲများများပြောပါဘုရားနဲ့မဆိုင်တဲ့တရားမဲ့ဖြစ်ခြင်းအချင်းဤစကားကိုမပြောပါနဲ့เนาะဒီနေရာမှာဒါကိုစောက်ရှောက်ရှင်းလို့ပြောတာဖြစ်ပါတယ်နောက်တစ်ချက်သိပ္ပံအတ္တဟူ၍အလွဲခေါ်တော်သိပ္ပံအတ္တစီးသားနောက်ဆက်ခြင်းကို၎င်းရှောင်တော်သိပ္ပံအတ္တဆိုတာကကိုယ့်ရဲ့ဒီနားလည်မှုဉာဏ်ပညာကိုပဲအသုံးချပြီးမှပြောဆိုတဲ့အရာတွေကိုပြောတာဖြစ်ပါတယ်။เนาะစင်ချင်းတုံတရားအားဖြင့်စင်ချင်းပြီးမှစဉ်းစားပြီးမှဒါကတော့ဖြစ်နိုင်တယ်เนาะဒါကတော့ဖြစ်မဖြစ်နိုင်ဘူးเนาะဆိုတဲ့အရာကိုကိုယ့်ရဲ့ဉာဏ်ပညာကိုအသုံးချပြီးမှလုပ်တဲ့အရာကိုရှောင်ဖို့ထိုသိပ္ပံအတက်ကိုလူအချို့တို့ဒီဝန်ခံပြုစုသောအဖြစ်ယုံကြည်ခြင်းတရားမှလွဲကြပြီးဒီရာကိုရှောင်ခိုင်းတာကဘာဖြစ်လို့လဲဆိုယုံကြည်ခြင်းတရားကနဲ့လမ်းလွဲနိုင်တယ်စဉ်းစားတယ်ဩဒါဖြစ်နိုင်တယ်မဖြစ်နိုင်ဘူးဆိုရင်ဘုရားကိုအားကိုးခြင်းစိတ်မရှိတော့ဘူးလို့ပြောချင်တာဖြစ်ပါတယ်เนาะအဲ့ဒါကြောင့်ဒီကနေ့ကျွန်တော်ရှောင်ရမယ့်အရာကတရားမဲ့စကားကိုရှောင်ရမှာဖြစ်တယ်အကျိုးမရှိဘူးဘုရားရဲ့စကားမဟုတ်ဘူးဘုရားရဲ့ကောင်းမြတ်ခြင်းအကြောင်းမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်ကမပြောဖို့ဒါကိုရှောင်ရမှာဖြစ်ပါတယ်เนาะချင်းဒီတော့စကားကိုရှောင်ရမှာဖြစ်တယ်เนาะပြီးရင်ကျွန်တော်တို့တိတ်ပံအတ္တဒီကိုယ့်ရဲ့ဉာဏ်ပညာသုံးချပြီးမှပြောဆိုခြင်းကိုရှောင်ဖို့ရှင်ပေါလုအဖြစ်ဒီမောတွေကိုမိတ်မာခဲ့တယ်လို့ကျွန်တော်တို့ကဒီနေ့ဘုရားစကားပြောလို့ရှိပါတယ်ဘုရားသခင်ကကျွန်တော်တို့ကိုပြောနေတာဖြစ်ပါတယ်ဒီຢာကိုရှောင်နိုင်ဖို့เนาะရှောင်နိုင်ဖို့မီအောင်လိုက်ဖို့ယုံကြည်ခြင်းကိုတိုက်လာနိုင်ဖို့ရန်အတွက်တင်၌ဂျေဇူးတော်ရှိစေတည်းရှင်ပေါလုကနောက်ဆုံးဆုတောင်းခဲ့တဲ့အရာဘုရားသခင်ဂျေဇူးတော်ရှိမှတာလင်ဘုရားသခင်မျက်နှာตาပေးမှတာလင်ကျွန်တော်တို့ဒါလုံနိုင်မှာဖြစ်တယ်အာမင်နောက်ပြည့်စုံပါစေဆိုပြီးမှရှင်ပေါလုကဒီကနေ့တွင်တင်တာဖြစ်ပါတယ်ဒီကနေ့ကျမ်းစကားဟာကျွန်တော်ကျွန်မအရောက်စီတန်းရဲ့အတ္တမှာပြည့်စုံပါစေလို့ဆုတောင်းမေတ္တာပို့ရင်းတဲ့ဒီညမှာဏိဂုံချုပ်ပါတယ်ရောက်စီတဲ့မောင်မဖျားသိခင်ကောင်းချီးပေးပါစေ